ぴょんぴょん、いやいや、でもね、かなりスペースオーバーする。いやあれ。I've won my last match. I've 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 won my last ไม่แก่ดิเมจ้าหน้าตาเด็กไม่แก่ไม่แก่วะแต่นี่หน้าตาเท่ๆลูกถ่าดิหน้าตาโหดิตัวบลายไม่แก่วะวานี่ดิไอ้วายเนี่ยวาร์บรูจนไม่วาตีจนอ่ะตีจนเอาอีบ่าวตั้วมั้ยเลทส์โกโกวันโกบะบะฟัตุฟัตุนี่ตะคายตั้วได้เนาะโกวันโกฟอลโล่ฟอลโล่ฟอลโล่วีฟอลโล่วีจาโร่คอมโนมิบานะอ่าอย่าบาเลฮะဘာကတက်ကြတာဘာကကြားတယ်ကြားတယ်ခုမှကြားတာခုမှကြားရအောင်အဲလူမနှကမပိုင်မှာနော်ခုမှကြားခံမရစဖတ်လာပြန်လေတော့လာပြန်ဟာဟာလေဘာဖာလေခဲလိုက်လူကောင် Watch outပေါ်မှာဆိုလွေပြီးလိုက်လွေပြီးလိုက်ဒီဘက်ကတက်ချက်တော့ပြတ်ကြားရမင်းอ่ะပေါင်းလိုက်လားနှာခေါင်းကလေးတိုက်တယ်ဟာရှိပါရှိတော့ထည့်နေပါအဲအေးတယ်ပါတော့တော့တော့ပေါ်မှာပေါ်မှာရှိနော်ပေးပြီးအလိုယူတော့ဘူးအလိုယူဝင်လာရတယ်ငါရတယ်ရတယ်ရတယ်ဟလာဟလာအလိုယူပေးယူဝင်လာခဲเดวินเนี่ยมันตีอูล่ะเสียเนี่ยเดวินเนี่ยเบ้ถ้าเว้ยดิอ๋อพี่ว่าพี่พี่ว่าเบ้ตายแย่หน่อยดิเบ้อิเซมตีได้อ่ะหน่อยเอิเซมตีกว่าเบ้จะพัดได้ด้วยมั้ยเจ้าเห็นพี่หมดมั้ยถอยๆๆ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 ๆ
아, 야, 야, 야. 예, 맞아, 맞아. 아, 자, 오늘, 아, 자, 오늘, 얼마나 가면, 아, 자, 오늘, 빠우, 뛰어오면, 얼마나 가면. 아, 봐봐, 봐봐. 봐봐, 이럴 수 있을 거, 미안해. 내가 뭐, 오래 모레 쓸 거, 비어봐, 내가. 내가 거의 섞어고, 야, 이거, 드네 카오마노? 더비. 슬라이드 박스. 봐봐. 아, 야. 따다다다, 괜찮아, 야, 야. 막아, 막아. 아들아, 저기야. 아? 꼬라이. 아, 너무 내가 서일이 불러와. 어이, 세이지야. 내가 내 떠오르지 않나? 쟤네, 러뷰 비바오. 러뷰, 러뷰 비바오. 러뷰, 러뷰. 막아. 그러네. 여러분, 맛소매 배우더라. 맛소매 배. 여러분, 맛소매 배. 맛소매 배. 다음에, 다음에. 다음에, 다음에. 그냥 맛소매야. 되게, 되게 웬미. 웬미, 웬미. 근데 내가 블라우나이 나오면 뛰다. 블라우나이야? 아, 네. 나 나라이도 블라우나이 나야다. 똥새, 똥새네 나야다. 똥새네. 똥새네. ไปมาเพ่ไอ้เนี่ยมาแชร์โบวี่ใหญ่ดิเฉยไปไอ้ไทยไทยเอาล่ะดิเว้ยเฮ้ยเนี่ยไรล่ะตอนนั้นใหญ่ดาตีเนี่ยเมย์ตอนนั้นใหญ่ดาเอาล่ะปั่วล่ะยอกอีกอเต็งจั่วล่ะละกว่าเออไทยโบวี่ไทยมาเนี่ยอ่างาดาอีเจ้าเนี่ยเจ้าเมย์กว่าหลุมมาละครับเว้ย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 โดฮะละครับเว้ยเนี่ยอะไรอ่ะแม่อ่าอยู่ไหนจําเนี่ยเจ้าเนี่ยดูอยู่อ่ะเจ้าเนี่ยเจ้าเนี่ยดูอยู่ล่ะโหยเอาเจ
မကချက်နေပြောလို့မကချက်နေပြောလို့ပုံတင်ဥဖေကချက်ပုံတင်လာတယ်အာဟာယူလာလောင်းမကကြီးကောင်းလေးပြောတော့တကကောင်းလေးတွေ့မှာဘောကောင်းလေးဆွေးနေတယ်ထင်တယ်တော်လေးကာကြီးဖက်ကာပဲရောဘာလို့လဲဘာလို့လဲဒါလားဘာလားဘာလားတော့မရောမကပိမကပိဟောချင်းပိဟောချင်းပိစတဲ့ဦးတော်လိုက်လာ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 ပလာပလာပလာမင်းတို့ကမလား
ဆမ်းပါတမကပလေးစဲနေရလားဒီလိုပြောကြရလားဖက်ကဖက်ကပဲချင်းချင်းနာကဘူးရဖက်ကပဲတဲတဲရရချင်းနဲ့လားချင်းနဲ့လားအတင်းနဲ့မင်းလေးတို့တော်လိုက်မင်းလေးမမင်းခုနပိုက်ပြီးမေးတဲ့တဲ့ဘယ်ရိုက်လဲပါတော့လေဟောလေဟောရိုက်နေတယ်မှာကောလေဟောရိုက်နေတယ်တဲ့လားပိုင်လေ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 ဘာလို့တော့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 ကိုရဲကျော်ပြပါရပြောရင်ကိုရဲကျော်ဘာလို့တော့တော့ကိုရဲကျော်ဘာလို့တော့ကိုရဲကျော်ရေマークに向かって。これセットも。これじゃマンゲイダウンレム。ダウンレムに。これじゃマンゲピンピだらがろ。ポンリーピハロバ。ထောက်ဆောင်ပြပြ。ထောက်ဆောင်မကျော်သက်ကုတ်ဟာဝယ်ရမှာဗျ。ထောက်ဆောင်မရှိသေးဘူး。အမားမကဘာနဲ့တက်ဗလက်ရတော့နေဘာလို့ရတော့နေခုနချက်တာချပြီးသွားတယ်ပဲဟုတ်တယ်တဲ့အဲ့ညရပါလေကွာကျန်နေမင်းရပါလေကွာကျမ်းမကလည်းအာပြောတော့ဒီကဲမှာအာရပါရပါအလူမလကဝဲအာဟာယောပြင်းအဲ့ပြင်းအဲ့တော့ရှုပြင်းတော့ရှုခေါင်းလေးမင်းလည်းလိုက်ပဲဟာနော်နော်ပြရတဲ့ပါကီးရတဲ့အင်ဂျင်ရအောင်ပါနော်ပြန်လိုက်ပြမေးဘလို့ပြမေးရောပါရရဖလက်ဟာဝါတဲ့နာကောပေါကွာဝါရှော့ပင်းတော့ရှော့ပင်းတော့မလို့ဟဲ့ရဲရအာနဲ့လားချင်းသိနေလीအဲ့တော့မယ်အဲ့တော့မယ်အဲ့တော့မယ်ပြည်နေပြည်နေတက်တက်တက်ဘလို့တက်ဆိုဒီမှာဆိုင်ကဲဆိုင်ကဲလားလာတော့တော့မယ်ဘလို့ဘလို့အာဘယ်ရဲရဲဒီချိမချိမချိဒီချိမချိနေကြတော့ဘူးဘူးချိနေအဲ့ဘာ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 ပြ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 
ကိုမြတ်ခိုင်တို့ကိုရင်ကျော်နဲ့တွေ့နေရဲ့ငါလည်းကိုကိုမြတ်ခိုင်တို့ကိုရင်ကျော်နဲ့လာတွေ့နေရဲ့ကွာတောင်ကြီးပြီးလိုက်တာအေးပါအဲဒီမှာပလေးစွဲတယ်လာပြီပလေးကလာစွဲအေးဒါထင်းနေမှာပွင့်တော့မှာဟာအတန်ကြီးရေးလေးထဲမှာအားရနောက်ပါနောက်ပါအော်ခီးနောက်ပါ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 လေအေးရေရေဟာဒီထိတ်ပါဒီထိတ်ပါလေးဘယ်လိုပြလာတော့ဘယ်လိုကျော်နေပြန်ဟာဘယ်လိုပြလာတော့ပြည့်နေလားစမုတ်ထဲကစမုတ်ထဲကထက်တယ်ဟုတ်လို့လားဗျဟောပဲတဲ့မင်းနားမှာမင်းလေးရအမားနဲ့ဟဲ့လားမင်းလေးအမားငါလေးအမားဒါပေမဲ့ငါကတာကြီးဟာအားရအော်အဲ့ဒီဖြစ်တော့တယ်ဒီရှိတယ်ဗျာမင်းလည်းအမငါလည်းအမဟာလားဒါပေမဲ့တတ်ပါပြီမင်းကမင်းဖျားတာကဘယ်တော့မှဘယ်တော့မှပြက်ရလားကြောက်နေပါကြောက်ဒီတိုက်တောက်ဝတိုက်ထားလိုက်ပါပြင်နေကောင်ကျွန်တော်တို့ဒီနောက်မှာရှိနေတယ်လို့ပြင်နေကောင်တွေဆိုတော့တကယ်ဖို့ပါနော်ဘာမှမညာဘူးနော်နော်အဲ့ကောင်ကိုကြည့်ရတာမဟုတ်ပြင်နေကောင်တွေဆိုတော့ကပီးလိုက်လားကျန်တော့ကျန်သေးတယ်တိကျတော့ဆိုရင်မင်္ဂလာပါဗျာနာမည်ခေါ်ပြပါလေကျွန်တော်ကျန်ပါလေကျွန်တော်ကျန်ပါရောတမ်းမရှိဘူးနော်ကျန်နေချင်းနေတဲ့လာပါဘာချင်းနေတဲ့ချီချောင်းချီချောင်းချီချောင်းလေးလာပါဘာချီချောင်းချစ်သိချစ်သိချီချောင်းချီချောင်းလေးချင်းနေတဲ့လာပါဘာချီချောင်းပလီးဖလောက်အလိုကျော်စနေအတန်းလေးလက်မလေးမနေ့ကနေသွားကြပါဦးနော်အလိုကျော်ကိုမန်းနဲ့ဘေးကမှာ real ရှိပါလေခင်ဗျာကျွန်တော်နေ့ရက်သေးနေထားပြကြပါဦးနော်နေထားပြနေရပါလေဝိုးလေးနေလို့ရပါရဝိုးလေးနေပါတဲလေးဝိုးလေးလက်မလေးဝါနေသလားလို့ဟုတ်ကဲ့နိုင်လေးကြောင့်နေမှာပါဘာသာကြီးအာအာတော့အန်နိုအမိုင်းမင်္ဂလာပါခင်ဗျာအားပေါ်ပေါ်ပေါ်ကြက်ကြက်ပေါ်ကြက်ပေါ်ပတ်ချကူရပပလီနဲ့ရှင်းပြလို့ရပါတယ်နော်အဝပီအဝဒီထိတ်ပေါ်တက်ပါပဲတက်တက်ထိတ်ပေါ်တက်ထိတ်ပေါ်တက်အမားနဲ့ခောက်မယ်လေတော်တော်တော်ဟိုရမဟိုရမဟိုရမအေးနေမှာမလားအေးနေမှာလားဟုတ်တယ်ဟုတ်တယ်ပြောင်းရင်ဟိုနေရာကိုဟိုနေရာကိုမကတ်တယ်ဟိုလူကမကာချီယိုမကာချီကာရီအော်ရောခခနိုင်အော်ရောမှာတော့ကုန်ပြီဟာကန်ကောင်းနေမကာကန်ကောင်းနေဂျန်နီဂျန်နီတကောင်းဂျန်နီเจเจนี่อะเปลี่ยนรถว่ะเนาะยาเปลี่ยนรถอะเปลี่ยนรถว่ะเนาะไอ้กองมากะพี่เจ้าหน้ามาลาให้เนาะไอ้มาเจ้าหน้ามาลาให้พี่เจ้ามาตะสกว่าชื่อเชาะเนาะเชาะๆๆกองเชาะกองเน่ไอ้หน้ามาเหรอมะละไอ้มาลาลาพี่ลาพี่เจ้าหน้ามาเจ้าหน้ามาเดะๆๆนักกองไม่จนเนาะมิงลาบาบ่เปลี่ยนเส้นล่ะพี่เอ้ากูละนักกองเปลี่ยนขอไล่ด่าเปลี่ยนเนาะเจ้าหน้าได้ไม่ตื่นซี้เนี่ยဟုတ်တယ်လေပြီးခဲ့နေညပြန်ဟောရတယ်ဟယ်လိုဒီကြီးရတန်းကြီးပါဝါအေးဒီလိုလိုက်ဒီပါတိခင်ဗျာမိခွန်ဆက်ပါလို့အေးရှိပါရှိဒီလာပြီးလာပြီးကာလီစုကြီးလေးတဲ့လိုက်လိုက်လိုက်ဖို့လိုက်ဖို့လိုက်ဖို့အေး nice ဒီလိုလိုက်ကြီးကြိုက်တာရောက်ဒီလိုလာပြီဟာလူမဆီရနဲ့တောင်းရိုက်တော့ဘာကောင်းရတယ်ပဲတကိမမိနေတာဟာဘီကြီးကြောက်ကြီးလို့ဟာရောက်ကိုအကဲတော့မစမိုင်းငါတို့မှာဟောဆိုင်မှာအရင်ဆိုင်သူတို့ကမင်းတယောက်ပဲရှိရတကယ်ပြောတာဟုတ်တယ်အင်းအဲ့တကယ်တကယ်ပြောတာမင်းတယောက်ပဲရှိရဘာမှမရဘူးဒီပဲမနကမစောင်းရိုင်းဟလာဟလာအရင်ဟလာအရင်ကျွတ်ကျွတ်ဟုတ်လားရမကအရင်ဆုံးမဲလာငေါတဲမှာကျိတ်လူပေးလိုက်ကျိတ်လူပေးလိုက်အရင်အားရတူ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 တတော့ဘေးလို့ညာမှာကောင်ကြီးရတော့ဟုတ်တယ်ဟုတ်တယ်တော်တယ်တော်တယ်တော်တယ်အဲ့ကောင်အဲ့ကောင်မမြင်ရကျွတော့အဲ့ကောင်မမြင်ရအေးအဲ့ကောင်ဘယ်နှပြေတော့စပ်ပက်စာကြီးနဲ့ဒီပဲကွာဟာအေးအေးဒါတော့ဖြစ်နေအော်ဆွေးပြီးပြီးစုံထဲဝင်လာဘယ်တော့ပဲစုံထဲဝင်လာဒီမှာဟောဒီမှာဒီမှာမိခွန်ဘာပြောမှာပြောမှာကောင်ရ
ပြန်ပြီးပါတကောင်းမရတကောင်းမရအဲ့ကောင်းမရမရအဲ့မှာ headshot မားလေးနဲ့ပဲဟဲ့လားမားလေးနဲ့ပဲဟဲ့လားကဲမားလေးနဲ့ပဲချစ်ကဲချစ်ကဲလေးနဲ့နိုင်မယ်ဒီပြန်ကတော့